ပါတယ်ပါကျွန်တော်ဒီနေ့မှာဆိုရင်တော့ဒီကလေးပကြီးပညာနာစီစဉ်ရနေပြီးတော့ကျွန်တော်လိုက်ပါတယ်ပါကျွန်တော်ဒီကမ္မမှာဆိုပြတဲ့အခါမှာအယောင်ချဲပြီးတော့သုံးဖို့တကဝိုင်းပါစဲ20လေးချောင်းနဲ့ကျွန်တော်စာအုပ်ရဲခဲတံပေးတံကော်ရက်ရှင်ပန်မကပန်အမဲရောင်ဆိုရင်ကျွန်တော်တို့ဒီရေးဆွဲလို့အစီအစဉ်မှာဖြစ်ပါတယ်ကျွန်တော်ဝိုင်းပါစဲမရှိဘူးဆိုရင်လည်းကျွန်တော်တို့အိမ်မှာရှိတဲ့
ကျွန်တော်ရေကဲမော်တွေကိုခဲလိုက်နေဆွဲပြီးတော့လိုက်ချိန်မှာတော့ကျွန်တော်ကနေပြီးတော့ပုံကနေပုံမှာဖြစ်ပါတယ်အဲ့တော့မကပန်နဲ့ထပ်ပြီးတော့ပုံနဲ့ပုံမှာဖြစ်ပါတယ်အဲ့တော့မကပန်နဲ့ဆွဲတဲ့ခါမှာသတိထားမယ့်ဟာကဆွဲပြီးသားခဲလိုက်နေပေါ်ပြန်ပြီးတော့ဆွဲတာဖြစ်တဲ့အတွက်မမားသေးပါနဲ့မားဝိုင်းရင်မကပန်အမဲကပြန်ပြီးတော့ဖြတ်လို့ဆင်ပြေလို့ပါဒါကြောင့်မလို့အနည်းဆုံးအမ
ကောင်းလို့ဆက်ပြီးသားပြီဆိုရင်တော့အရာစပြီးတော့ချက်ပါဖြစ်ပါတယ်။ဒါကြေကဲမဟုတ်ကဲ့အောက်ဘက်ပထမအုပ်ဆုံးအကန့်လေးကိုတော့ကျွန်တော်ကနေပြီးတော့စကိုင်းဘလူးကိုသုံးပြီးတော့ချက်ပြီးမှာဖြစ်ပါတယ်။ဒါစကိုင်းဘလူးကိုသုံးပြီးတော့ချက်တဲ့အခါမှာလက်ကိုဖြီးပြီးတော့ရောင်လေးကိုပြည့်ပြည့်လေးဖြီးအောင်ချက်ပေးတာပို့ပြီးတော့ဆင်ပါမယ်။ဒါကြောင့်မလို့ရောင်ကိုပြည့်ပြီးတော့တခါလေးအပြောင
ကိုင်းလူပြီးသွားရင်ဒုတိယမြောက်ကန်ကိုတော့ကျွန်တော်ကနေပြီးတော့ပင့်ကိုတုံးပြီးတော့အချင်းမြှုပ်ဖြစ်ပါတယ်။အော်ကျွန်တော်တို့ဒီပန်းရောင်လေးကိုလည်းခဏခါချဲတဲ့အတိုင်းပဲလက်ကိုပြည့်ပြီးတော့ဒီကြောင်ပြည့်အောင်လိုက်ပြီးတော့ချက်ပြပါတတိယမြောက်ကွက်လေးကိုတော့ line ကိုသုံးပြီးတော့ချိန်မှာဖြစ်ပါတယ်။အဲတော့ဒီအစိမ်းမှုရောင်လေးကိုသွားနာတိုင်းပဲလက်ကိုဖိပြီးတော့လိုက်ချက်ပေးရင်အဆင်ပြေပါပြီ။နောက်ဆုံးအပေါ်ကအမောက်ကလေးကိုတော့ရဲလို့သုံးပြီးတော့ချိန်မှာဖြစ်ပါတယ်။အဲတော့ရဲလို့လည်းလက်ကိုလိုက်ပြီးတော့ဖိပြီးတော့ချိန်ပေးလိုက်ရင်ရပါပြီ။ကောင်းအောင်ချိန်ပြီးသွားရင်တော့ဒီရေကန်းမုံမှာပါတဲ့အရောင်လေးတွေကိုပို့ပြီးတော့ကြကြရွာလေးဖြစ်အောင်အလင်းမောင်လေးနည်းနည်းထပ်ပြီးတော့ထည့်ပြန်ဖြစ်ပါတယ်။အဲတော့ကျွန်တော်တို့ဒီအောက်ဘက်ကအပြာရောင်ကနေပြီးတော့ဆက်ပြီးတော့เนาะအပြာရောင်ရဲ့ပုံမှာကျွန်တော်ကနေပြီးတော့အပြာရဲ့အရင်ရောင်ဖြစ်တဲ့ edge ရောင်ကိုထပ်ပြီးတော့ချဲပြီးတော့အပေါ်ကနေ styling နဲ့ပြန်ပြီးတော့နည်းနည်းလေးဖြည့်ပြီးတော့ချိန်မှာဖြစ်ပါတယ်။
ပြသတိထားမယ့်ဟာကအပြာရင်းရောင်ကိုချက်တဲ့အခါမှာလက်ကိုဖော့ပြီးတော့ချက်ပေးရပါပြီ။ပြီးတော့မှဘဝစကန်မျိုးကိုနည်းနည်းလေးပြန်ပြီးတော့ဖိပြီးတော့ချက်ပေးလိုက်ရင်အဲဒီချက်ထားတဲ့အပြာရင်းရောင်ကပြန်ပေါင်ဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ကြည့်ရတာရေကမုတ်ကဖောင်ဖောင်လေးပုံစံလေးပြန်ပြီးတော့ပေါ်လာအောင်ဖြစ်ပါတယ်။အပြာရင်းရောင်ချက်ပြီးသွားရင်ကျွန်တော်ကနေပြီးတော့ correction ကိုသုံးပြီးတော့ highlight လေးပြန်ပြီးတော့ဖော်ပြီးတော့ဖြစ်ပါတယ်။အဲ့တော့ correction ကိုဒီအပြာရဲ့ဘက်ဘက်မှာကျွန်တော်တို့နည်းနည်းလေးဖိပြီးတော့အဆက်ပုံများရှည်ရှည်လေးဆွဲလိုက်ရင်ရမှာဖြစ်ပါတယ်။ဒီရမှာဖြစ်တဲ့ပန်းရောင်လေးကိုလည်းကျွန်တော်တို့အလင်းမောင်လေးပြင်ပြီးတော့ထည့်မှာဖြစ်ပါတယ်။အဲတော့ဒီမှာက orange ကိုယူပြီးတော့ကျွန်တော်အပေါ်နောက်နဲ့ကိုလက်ကိုဖော်ပြီးတော့ချက်လိုက်ပါတယ်။ပြီးတော့ရင်အပေါ်ကနေပြီးတော့ပန်းရောင်လေးကိုနည်းနည်းလေးပြန်ပြီးတော့ဖိပြီးတော့ချက်ပြလိုက်ပါတယ်။ချက်ပြီးသွားပြီဆိုရင်တော့အဲဒီပန်းရောင်ကွက်မှာလည်းကျွန်တော်နေပြီးတော့ correction ပန်းကိုတုံးပြီးတော့ highlight လေးပြန်ပြီးတော့ဖော်ပေးမှာဖြစ်ပါတယ်။ဒီရမြောက်အဆင်ဖြစ်တဲ့ line ချက်ထားတဲ့နေရာမှာကျွန်တော်နေပြီးတော့ green ကိုပြန်ယူပြီးတော့အပေါ်နောက်နဲ့ကိုလက်ကိုဖော်ပြီးတော့ချက်လိုက်ပါတယ်။ပြီးသွားရင်တော့ကျွန်တော်ဘောကနေပြီးတော့ line ကိုပြန်ယူပြီးတော့ဖိပြီးတော့ချက်လိုက်ပါတယ်ဒါဆိုရင်ကျွန်တော်တို့အစင်းရောင်လေးကချွတ်ချွတ်ရွာလေးပြန်ပြီးတော့ဖြစ်သွားပါလိမ့်မယ်အဲတော့နောက်ဆုံးပြီးသွားရင်တော့ကျွန်တော်တို့ဒီ paper chain မှာ highlight ဖော်ဖို့အတွက် correction ပန်းကိုတုံးပြီးတော့ခုနကတိုင်းပဲ highlight လေးပြန်ပြီးတော့ဖော်ရင်းမှာဖြစ်ပါတယ်အပေါ်ကအမောက်လေးချက်ထားတဲ့နေရာမှာ white ကိုယူပြီးတော့ yellow ရဲ့ paper chain လုံးကို white ကိုဖိပြီးတော့ချက်ပေးရမှာဖြစ်ပါတယ်အဲ့တော့ white ကိုဖိပြီးတော့ချက်ပြီးသွားရင်တော့ correction ပန်းလေးနဲ့ highlight လေးပြန်ပြီးတော့ဖော်ပေးမှာဖြစ်ပါတယ်ဒီကမုတ်ကိုချက်ပြီးသွားတဲ့အချိန်မှာတော့အောက်ကခွက်ကိုဆက်ပြီးတော့ချက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကနေပြီးတော့ဒီကမုတ်ခွက်ကိုချက်ဖို့အတွက် cross ရာနာကိုယူပြီးတော့လက်ကိုဖိပြီးတော့အကုန်လုံးကိုလိုက်ပြီးတော့ချက်မှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာသတိထားမယ့်ဟာကအရောင်ကိုပြည့်အောင်ဖိပြီးတော့ချက်ပေးပါအဲ့တော့ကိုကဘာရောင်မဲသုံးသုံးအညူရောင်ဖြစ်တယ်ဆိုရင်အညူရောင်ကိုပြည့်ပြီးတော့ပြည့်အောင်ချဲပြီးတော့ခွက်တစ်ခုလုံးကိုညီညီလေးပြည့်အောင်လိုက်ပြီးတော့ချဲပေးရမှာဖြစ်ပါတယ ခွက်တစ်ခုလုံးချက်ပြီးတဲ့အချိန်မှာတော့ရေကမုတ်ခွက်မှာပါတဲ့အကွက်လေးကိုပြန်ပြီးတော့ပုံမှန်ပေါ်ပြအောင်ဖြစ်ပါတယ်။အဲ့တော့ဒီညမှာပုံမှန်ပေါ်တဲ့အခါမှာကျွန်တော်ကနေပြီးတော့ white ကိုယူပြီးတော့ချက်ပေးရဖြစ်ပါတယ်။အဲ့တော့ white ကိုချက်တဲ့အခါမှာသတိထားမယ့်ဟာကအရင်ဖိပြီးတော့ဖြူပွေးနေအောင်ချက်ရမှာပါ우။နည်းနည်းလေးမတိမတားလေးဖိထားရင်ရပါပြီ။ခွက်ကပုံစံပေါ်သွားပြီဆိုရင်ခုနကကျွန်တော်မကပနဲ့ဆွဲထားတဲ့ခွက်ကအကွက်လေးကိုပြန်ပြီးတော့ပုံစံပေါ်ပြအောင်ဖြစ်ပါတယ်။ဒီနေရာမှာကျွန်တော်ကနေပြီးတော့ black ကိုတုံးပြီးတော့ black ကိုနည်းနည်းလေးဖော့ပြီးတော့ခြေပြအောင်ဖြစ်ပါတယ်။အရင်ဖြည့်တရားမလိုပါဘူး။
လက်ချက်ပြီးတော့တဲ့အချိန်မှာတော့ကျွန်တော်တို့ရေကန်းမုတ်လေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုလိုက်ပြီးတော့ဆုံးအောင်လည်းကြည့်ပြီးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုတင်နိုင်လည်းတည်အောင်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးလုပ်ထားပေးလို့ရပါတယ်